เจซูรอရှင်เอกมหาปันฑิตมกุเสียรอพญาจีอมราปุราမျိုးมิงลายိတ်ตาธรรมยงจีบ่တွင်23ရက်26ခုနှစ်၌ဟောကြားဆုံးမတော်မူသောဒိဋ္ဌိခွာနိနေဝိပัตตนาအလုပ်ပြီးတရားတော်ဆရာကွာတဲ့ပရိစ္ဆေသမုပ္ပါနားမလဲပဲနဲ့ရှုပြီးဒီကာလနေလို့ရှိရင်မင်းညာဖုန်ညာကိုမရနိုင်သေးဘူး ပရိစ္ဆေသမုပ္ပါကိုရေရေကြာကြာနာနာရှိပြီးမှသာရင်အကြောင်းတွေအကျိုးတွေဆက်တတ်လို့အကြောင်းဖြစ်အကျိုးဖြစ်တာအကြောင်းချုပ်ရေအကျိုးချုပ်တာတွေဒီလိုဝေဖန်သိမှသာရင်မိစ္ဆာဒုက္ခအနတ္တဒုတိယအဆင့်ကြမှာရှိရမယ်မှန်ပါဗျာဒါဖြင့်ဒီရေးမှာတင့်တင့်ခွဲကြပါစို့လို့ဒကာဓမ္မတွေခွင့်ကြီးကသတိပေးလိုက်ပါတယ်နော်မှန်ပါဗျာ တဲ့နံပါတ်ကပရိစ္ဆေသမုပ္ပါနားလဲရမယ်အဲ့ဒီနားလဲပြီးဒီနောက်မှာအိဋ္ဌဒုက္ခအနတ္တရှုရမယ်တဲ့နံပါတ်ကဘာနားလဲရမယ်ပရိစ္ဆေသမုပ္ပါနားလဲရမယ်နှစ်နံပါတ်နားလဲပြီးမှဘာလုပ်ရမလဲအဲဒကာဓမ္မတွေသိပြီတဲ့အတိုင်းဩော်ဒါဖြင့်တက်မပိုင်ဘဲနဲ့နှက်ခိုင်ခဲ့တော့လဲ ချင်းကြလို့ရမရောက်ဖြစ်မှာပဲဆိုတာဝိဓုသက်တိသာရကတွေကရှိပါလေမှန်ပါဗျာဝိဓုသက်တိသာရကတွေကရှိပြီးဒီကလာနေတော့ခွင့်ကျိုးဒကာဓမ္မတွေကဩဆရာသမားကလည်းလမ်းညွှန်ပြန်ပါဠိတော်ကလည်းဖရာဟောကြီးကလည်းရှိနေပြန်တော့ဒီတိုင်းကိုယ်ရင်ကိုယ်ရမှာအိဋ္ဌဒုက္ခအနတ္တတွေရှုပြီးဒီကလာနေ냐တော့လေ ဆိုရင်ညဘာရှိသေးတာမသိတော့လေကုသိုလ်တော့ရပါရဲ့မဉ္ဇဉ်ဖွညာကိုမရဘဲနဲ့မှာဆိုရတယ်ကုသိုလ်မရဘူးလို့တော့မဟုတ်ဘူးကုသိုလ်တော့ရပါတယ်တဲ့သို့ရတယ်ခရင်မပေါ့ဘူးခရင်ပေါ့ဘူးဆိုတာဓမ္မတွေမှတ်ဖို့ရေးကဘာပါလိမ့်မလို့ဆိုတော့ပရိစ္ဆေသမုပ္ပါနားမလဲပဲနဲ့ရှုနေတဲ့အတွက်သဘောပါကြ ဒါဖြင့်ဒကာဓမ္မတို့တင်းတဲ့နှစ်ကိုဖြင့်ယနေ့ရေးပြီးပြောလိုက်မယ်တက်ကဘာလို့ဟောမှာပါလဲတက်ကပရိစ္ဆေသမုပ္ပါနားလဲမှုတင်းနားလဲပြီးတော့မှနှက်ခံရမယ်ဆိုတာကနှက်ကဘာပါလဲပရိစ္ဆေသမုပ္ပါနားလဲမှုတင်းနားလဲပြီးတော့မှနှက်ခံရမယ်ဆိုတာကနှက်ကဘာပါလဲပရိစ္ဆေသမုပ္ပါနားလဲကနားလဲပြီးချမ်းမဲ့မှာဒါလင်းဒကာဓမ္မတွေဒီတဲ့ ဖြစ်ဖြစ်ရှုမှသာလင်လွေရခေးရောက်တော့မယ်ဆိုတာမှတ်ပါကောင်းပြီဒါဖြင့်ဗျာပရိစ္ဆေသမုပ္ပါနားမလဲပဲနဲ့ရှုနေလို့ရှိရင်ရှုရုံပဲရှိမှာပါနေသရုခဏတ္တတော့မြင်တော့မြင်မှာပဲမြင်မြင်များဆိုတော့မဲ့ညာခွင့်ညာမရဘူးမဲ့မဲ့ကြောင့်ပါလိမ့်မယ်လို့ဒကာသစ်တို့ဒကာကျွဲတို့ဥလာဘုရုကမဲဖို့လိုလားမှန်ပါဗျာပရိစ္ဆေသမုပ္ပါနားမလဲတော့ဒိဋ္ဌိမပြုတ်ဘူးกว่า ဘောကြပရိစ္ဆေသမုပ္ပါနားမလဲတော့ဒိဋ္ဌိမပြုတ်ဖဲနဲ့ကြိုးစားနေတဲ့တွေ့ဒိဋ္ဌိတမ်းလန်းနဲ့အနိစ္စဒုက္ခအနတ္တတွေကြိုးစားနေလို့ရှိရင်ဒိဋ္ဌိဒီကောအပင်ကခံတော့ကြောင့်ဘယ်တော့မှကိလေသာဝေနာတွေကြောက်မယ်မဟုတ်ပါဘူးမှန်ပါဗျာဒီကိလေသာဝေနာတွေမပြောက်တော့ဘယ်တော့မှလူရခီးကိုလည်းမဉ္ဇဉ်ဖွညာနိဗ္ဗာန်ဆိုတဲ့ကြီးကိုလည်းဆိုက်ရောက်တော့မှာမဟုတ်ဘူးဆိ
ြင်းညာတင်ပါဒါပြန်ဒကာရမတို့တင်းနံပါတ်ကဒိဋ္ဌိခွာတဲ့ပရိစ္ဆေသမုပ္ပါနားလည်ရမှန်ပါဘုရားတင်းနံပါတ်နားလည်ပြီးမှသာလင်ဖြစ်ဖြစ်ဆိုတဲ့အနိစ္စဒုက္ခအနတ္တရှုရမှာသူလည်းလို့ရှုမှသာလင်တဲ့ဘုန်းကြီးတို့ဒကာရမတွေမဉ္ဇဏ်ဖုန်ညာသစ္စာမြင်တဲ့မဉ္ဇဏ်ဖုန်ညာတွေကိုဧကံစင်စေအမှန်ရောက်ချင်းဖြစ်ပါလိမ့်မယ်လို့ဆိုရတရားမဟုတ်မီရှိဖို့ကာလနဲ့အစဉ်ကိုပြောပါတယ်ဘုရားဒါယဝိလာဘုတ္တပါလို့ရမယ်ဒိဋ္ဌိခွာတဲ့ပရိစ္ဆေသမုပ္ပါနားလည်ရအဲ့ဒီဒိဋ္ဌိကကိုယ်ညာနဲ့မှကိုပဲအသိနဲ့ပြုတ်နေပြီးတော့မှနောက်ပွားမှုနဲ့ပြုတ်သွားမှာဘုရားအသိကမပြုတ်ဘဲနဲ့ပွားနေလို့ရှိရင်တဲ့ဘယ်လိုခွာရမှမသိတဲ့အတွက်ဘယ်နည်းနဲ့မှမပြုတ်ဘူးဆိုတာကိုဒကာရမတွေကလေးစားစွာမှတ်ထားလိုက်တော့မှဩော်ဒါဖြင့်တို့ဟာ
ရှင်အမပြအနိမယဆိုတဲ့ဥစ္စာဟုတ်ပေတာပဲလို့ကလည်းအနိစ္စဒုက္ခအနတ္တဆင်းပြန်ဒါရှုနေကိစ္စပြီးတာပဲလို့ခင်လိုက်တယ်ဒီနေ့တော့ပြန်မဟုတ်ပါလားဆိုတဲ့ဥစ္စာတသက်သာကလုံတော့မပြဘူးနော်ပရိစ္ဆေသမုပ္ပါနားမလဲပဲနဲ့ဖြစ်ပြန်အနိစ္စဒုက္ခအနတ္တတွေရှုနေကြသည်ရှိတော့ဒိဋ္ဌိတန်တန်ကြီးကြံနေတဲ့အတွက်လိုရာခီးအပြီးတိုင်မရောက်နိုင်ဘူးဆိုတဲ့ဥစ္စာမှတ်ရတယ်မှန
đâu. Nếu bạn yêu chân nè bà cô yê yê mà bình đô rô chí dê yê bà lá sở đà gái dê rô mà mì bì. Đô rô mà chí vô ra. Lúc đó là bình mắn nè mẹ kì yê gà mà bà phú sở đà gô lê. Thế thì mà khóa vẻ nè lúc kè gà lùi à kì yê dê dê mà yêu phú sở đà lê. Nhân đi xin xin nè mà bà. Đó là nè giá đô gà ngà đà vi nè yê xa mà gục nhá. Thế yê gà thế thì khóa rè bà rê xa mô bà thế yê xa yà mô. Cái yên đà vi nè vô đu tà thế tà rà gà mà thâu khen em. Thế gà rà mà rù á rè. Thế thì khóa nì nè kì gù bè xin bì à bà rò mè. Thế thì khóa rè nè kì gù bè xin bì à bà rò mè xô rò. ແລະຢູ່ແລ້ວມັນບໍ່ໄດ້ກ້ອງກໍອ້າວແມ່ນບໍ່ໄດ້ພີ່ເຮົາມາឧបາດະນາຊິນີ້ກໍຕັ້ງໄດ້ແຂຈະເອົາງາລູດີພະຍາກ້ອງດ້ວຍແດ່ດ້ວຍນິມັນລະມາຊົກເຊື້ອບໍ່ຊິແບ່ນະຊັ້ນນານາຊັ້ນໄປມາແດ່ຫຍາແດ່ດ້ວຍລຸຍາຄີອະທິດັນຍົກເລີຍແມ່ສະເລົ່າຊາພຽງວ່າມາຕັ້ງໄດ້ບໍ່ຊິແດ່ກາລະມາດີດະເກລະມາຈູຊາລໍອ້າວແມ່ນບໍ່ໄດ້ອຸມາແມ່ນ เวทนานุปัสสนาสิทธานุปัสสนาธัมมานุปัสสนากายานุปัสสนาเนี่ยลูกปฏิปทาน 4 เวทนาก็ปริสัทธมุปบาปะไปได้တော့ตุมาทิฏฐิกวายามเวทนาบ่เนี่ยทิฏฐิกวายามมันน่ะครับสิทธิ์ปะเปลี่ยนแล้วสิทธิ์บ่มาทิฏฐิกวายามธรรมานุสสะปัตตนาติสสะปะเราไม่สรุปติสสะบ่มาแล้วทิฏฐิกวายามทิฏฐิกวาไปมาเจอผิดแปลกกูชุแก่แล้วแต่ลุยาคีปิตัญยောက်มาครับเชื่อมั้ยเนาะเชื่อมั้ยครับถ้าเป็นธรรมะรู้ เตียนนายองค์เนี่ยมันน่ะเว้ยเนี่ยทีนี้มาตื้อๆชาๆเลยหมัดไปတော့มาไกลตะเกเรมหมัดไปตะเกเรจูซ่าတော့มั้ยဆိုလို့ရှိရင်ဖြင့်အလုံးစင်မှန်တဲ့တွေ့တဲ့အပြည့်တန်ရောက်ပါလိမ့်မယ်ဆိုတဲ့ဥစ္စာကိုလည်းသိသိချာချာဖတ်ရတယ်မှန်ပါဗျာ။ဂိုင်းဒါပြင်တရားဓမ္မတို့ပရိစ္ဆာသမုပ္ပါပြခြင်းဒီဘယ်ကျုံးကဆရာဘုန်းကြီးပြပါလိမ့်မယ်လို့ဆိုတာလည်းအဓိပ္ပာယ်ပေါ်သေး บ่กว่าสิจังบาลโอ้ตะกาจามากว่าเว้ยเนี่ยชุบนี่ลุยาคีปีไม่อยากลูกครับดาปะอะไรสรว่าเตชะบ่ล่ะเตชะครับเอ้ได้จังเตียเว้ยปริสัทธมุขะปะจริงอโจโกเลยตะกาธรรมะเลยยะนี่เอ้ได้ที่กว่านี่ดาบาล่ะครับปริสัทธมุขะปะไล่တော့ไม่มีครับนั้นแหละนี่ในตะเวนนี่แหละเตชะกะญาณเนี่ยมากว่าตัว เอริกว่าตัวขึ้นมาชุบมาตาเลยตะกาจวยตะกาติตุลุยาคีหยอดออกมาครับได้ป่ะบ่าတော့มั้ยเวทนานุปัสสนาชุบมั้ยพุ่นเจอตะกาธรรมะนี่อ่ะเวทนาโหชุจ๋าတော့มาเวทนา 3 บ่าชุจ๋าတော့มั้ยครับเจอเวทนา 3 ญะลุงเนี่ยอุปกะเวนะปอเรဆိုတော့ဆိုလိုက်ခြင်းရှာတယ်ญะลุงเนี่ยอุปกะเวนะปอเรဆိုတော့ပြင်းရှာပါဗျာအဲ့တော့ญะลุงเนี่ยမှာဥปกะเวนะปอเรปอတော့ปอတာပဲတဲ့ဘယ်သူကြောင့်ပေါ်ပါလိမ့်မလဲဆိုလို့ရှင်ဖြင့်ဘုကမြင်စရာအာယုန်နဲ့ဆက်ွယ်ပေးတဲ့ဖတ်တတ်ရှိလို့ပေါ်တာဖတ်တတ်မရှိရင် ဖတ်တာမရှိရင်မပေါ်ဘူးဆိုတာသိကြပါလားသိကြပါဘူးဒါဖြင့်ဖတ်တာပြည့်စရာရှင်းဩဝေဒနာကမျက်လုံးနဲ့ပေါ်တဲ့ဝေဒနာဘယ်နှကြောင့်ဒီဝေဒနာပေါ်ပါလိမ့်မလို့မြင်တဲ့ဝေမြင်တဲ့စိတ်လေးကဝေဒနာဥပ္ပခဝေဒနာလေးပဲ
အဲ့ဒီဝေဒနာလေးဘာကြောင့်ပေါ်ပါလိမ့်မလဲဆိုတော့ဩဟိုကအာယုန်နဲ့သွားပြီးဆက်ွယ်မိတကူမှန်ပါဗျာညမကဖြူနေကြောင်းကြဆိုတော့အာယုန်နဲ့ဖဒ္ဒကဆက်ွယ်ပေးလိုက်တဲ့အခါကျတော့ဒီထဲမြင်တယ်ဆိုတော့ဝေဒနာလေးပေါ်လာမှန်ပါဗျာဆက်ွယ်မှုဖဒ္ဒကြောင့်မြင်မှုဝေဒနာပေါ်တော့ ပါဠိတော်နဲ့လည်းသွားကြည့်ဖတ်တာပြည့်စရာဘုရားအင်းဘယ်သူကဆက်ပေးပါလိမ့်ဖတ်တာကဟောအာယုန်နဲ့ဒီကပသာရနဲ့မျိုးလုံးပသာရရုံနဲ့ဆက်ပေးလိုက်တဲ့အခါကျတော့ဖတ်တာပြည့်စရာဘုရားဟောဖတ်တာဖြစ်ရင်ဝေဒနာဖြစ်တာတပည့်ကြဖတ်တာဖြစ်ရင်ဝေဒနာဖြစ်တာအင်းဒီနေ့တော့တရားသားကြီးဖြစ်တဲ့အတွက်ခွင့်ရတဲ့ဓမ္မတွေက ရုပ်ပြုဆိုင်ပြီးတော့မညာပညာနိဗ္ဗာန်ဒုက္ခကသင်္ကင်းဉာဏ်ကြီးအလိုရှိတဲ့အတွက်ဆိုတော့အင်းရှေ့ထားရမယ်ရေရှေ့ထားပြီးမှတ်ရမယ်ရေရှေ့ထားပြီးသုတ်သင်ရမယ်ရေကိုလည်းရှေ့ထားသုတ်တင်ဖို့ဘုဒ္ဓဂရမတို့သေးသေးချာချာမှတ်ဖို့ရေကဖြင့်တင်းနံပါတ်စပြနေတယ်လို့ဆိုတာမှတ်လိုက်ကြပါဘုရားဖတ်တာဖြစ်ရင်ဝေဒနာပါဘုရားဖတ်တာဖြစ်ရင်ဝေဒနာပါဘုရားမှတ်တာမှတ်တာနော် อ๋อดิเวทนาเล่ဖြစ်လာတာဖတ်တာကြောင့်ပဲမှန်ပါဘုရားဖတ်တာအကယ်၍မြတ်ဖတ်တာမဖြစ်လို့ရှိရင်ဘယ်နဲ့ဆိုကြပါဘုရားဝေဒနာမဖြစ်ပါဘူးမှန်ပါဘုရားဟောဒါဖြင့်ဒီဝေဒနာလေးကဖတ်တာဖြစ်လို့ဖြစ်ရချင်တယ်မှန်ပါဘုရားဖတ်တာမဖြစ်လို့ဖြစ်ရပါဘုရားဖတ်တာမရှိရင်မဖြစ်တာပဲရှိမှာဒါဖြင့်ဒီဝေဒနာလေးဖြစ်မှုဒီဝေဒနာလေးပြတ်မှုပါ အကြောင်းဖတ်တာဖြစ်လို့ဖြစ်ရပါတယ်အကြောင်းဖတ်တာပြက်လို့ဖြစ်ရပါတယ်အကြောင်းဖတ်တာပြက်လို့ဖြစ်ရပါတယ်ဟောပါဒါဖြင့်ငါမြင်တာလေးဆိုတဲ့ငါမြင်တယ်ဆိုတဲ့ဒိဋ္ဌိတက္ကရာဒိဋ္ဌိလေးရှိသေးတယ်ရှိပါပါဘုရားငါကမမြင်ပြန်ဘူးကောရှိသေးရဲ့ရှိပါပါဘုရားငါမြင်တာဟုတ်ပါရဲ့မဟုတ်ပါဘူးဖတ်တာဖြစ်เสียဝေဒနာဖြစ်တာ ငါမမြင်တာဟုတ်ပါရဲ့လားလို့မေးတော့ဘယ်နဲ့ဖြေကြလဲဟုတ်ပါဘူးဖတ်တာချုပ်လို့မသိပါဘူးမြင်တဲ့ဝေဒနာချုပ်သွားတာဆိုတော့မသေးကြဘူးရှင်းမင်းနော်ကောင်းပြီဒါဖြင့်တရားဓမ္မတို့ဒါမျိုးလုံးနဲ့ဝေဒနာရှင်းပြတယ်ခြင်းနဲ့ကဲကိုယ်ပေါ်မှာပဲရှင်းကြပါဦးလို့ကိုယ်ပေါ်မှာရှင်းခိုက်တယ်လို့ဆိုတော့ရားတယ်ဆိုတာလားရှင်းလို့သိနေရှိမိလို့ရား ဖြေတာကဖတ်တာရတာကဝေဒနာဖြေတာကရတာကရတာကဝေဒနာဆိုတော့အကယ်ရှင်းလို့သေးလေးကမဖြေတော့ပါဘူးလို့ဆိုလို့ရှိရင်ဖြင့်ရတဲ့ဝေဒနာလေးတွေချုပ်ပါဖြေတယ်ဖြေပါအဲ့ဒါလည်းဖတ်တာဖြေရင်ဖြေတာဖတ်တာချုပ်ရင်ဝေဒနာပါဘုရားငါရတာသူရတာများဟုတ်သေးရဲ့မှန်ပါဘုရားငါရတာသူရတာမဟုတ်ဖတ်တာဖြေလို့ဝေဒနာဖြစ်တာပဲ ဖတ်တာချုပ်လို့ဝေဒနာချုပ်တာပဲလို့သိသွားတော့ဩဒုစ္စာဝေဒနာနိယောရာဖတ်တာနိယောရာဝေဒနာနိယောရောဖတ်တာဖြစ်เสียဝေဒနာဖတ်တာနိယောရာဝေဒနာနိယောရောလို့ဒကာဓမ္မတွေကရားတိုင်းရားတိုင်းအော်ဟိုရားတာလေးကလည်းဖြစ်ပြီးပြတ်သွားတာပဲဩပြတ်ပြီမှာပဲဖတ်တာဖြစ်လို့သူဖြစ်တာကိုဖတ်တာချုပ်လို့ ဒီလိုကဝေဒနာလေးချုပ်တာပဲဆိုတာသဘောကျဥမာလေးအဲ့တဲ့ခါလေးပြီလေညင်းလေးကလာထိတယ်ကြောမှာပခုံးမှာလာထိတဲ့ခါကျတော့ထိတဲ့ဖတ်တာလေးကြောင့်အေးတဲ့ဝေဒနာလေးမဟုတ်ဘူးဖတ်တာပါဗျာဖြတ်ဆိုထိတဲ့ဖတ်တာလေးချုပ်သွားပါရောဝေဒနာပါဗျာအဲဒါကဝေဒနာဖြစ်เสียဖတ်တာဖြစ်เสียဝေဒနာပါဗျာဖတ်တာနိရောဓဝေဒနာပါဗျာဩဒီလိုချုပ်တော့ ငါရတာငါကောင်းစားတာငါနေထိုင်ကောင်းတာဆိုတာဟုတ်သေးရဲ့မှန်ပါဗျာငါပဲရောက်သွားပါလိမ့်မလို့ဆိုတဲ့ဥစ္စာမျိုးကိုရှိသေးလားမှန်ပါဗျာငါပဲကလာပါလိမ့်မလဲဆိုတာရောမှန်ပါဗျာဘယ်ရှိမလဲဝေဒနာဖြစ်တာငါကောင်းစားတာလေးဟာဘယ်ရပါငါကောင်းစားတာလေးဟာအခုငါပဲရောက်သွားပါလိမ့်မလို့ဆိုတဲ့ငါတွေဝင်ရှုပ်လို့ရသေးရဲ့မှန်ပါဗျာဖတ်တာဖြစ်လို့ ဖတ်တာချုပ်လို့ဒီလိုသိသွားပြန်တော့လေတကယ်တော့ငါချမ်းမြတ်လို့ရသေးရဲ့မှန်ပါဗျာအဲ့ဒါဒိဋ္ဌိကွာမနေဘူးမှန်ပါဗျာအဲဒိဋ္ဌိကွာပြီးမှ
Hôn nhi đô gà, phiếp chế xíu bà lô, gà rà mà rì, dhrik bê lạy dì. Dhe dì quà bì mà. Dhe dì quà bì mà, phiếp chế xíu chà bà lô, dhe bà lô, dhrik bê lạy dì. Dì yê gò rà rà mà rì gà, yê dì dè lô. A lô an lô yê dì dè lô. Thú bà tà nà nhàn nè yà mà, a lô an lô yê dì dè lô bè. Thú rù lè lè mà lạy bà. Dà thú rù lè lè mà mà yên phiê tùm phiê phú sù rè rì bè dì chà mà bà. Nếu mà lấy xin nhau, thì ai về nhà này ra về, ngã mà thì ai về nhà này ra về luôn. Thực ra đấy, tất cả đấy thì nó phiền thật. Ngã biểu quá vì ngã giá biểu quá vì số đấy, ô thế ra đấy thì có. Thế thật đấy, để ai thì tất cả đấy thì ô thế ra đấy thì cả. Thực ra mà đấy, phát ra, ở trong ngủ mà đi lấy xin, phát ra thế là quên nó thế để phát ra chỗ luôn, quên nó chỗ để luôn mà. Thì lưu lưu mà quên là nụ bà thân mà tí mà thả lưu xin phía ngài yá rẻ ngài yá chọc quá bí số rẻ thế thì à thì gái chú ế rô ư là vũ rô quên nè quên mà vũ rô quên gì ai xí thế à quên mà phát ra phía xí à quên mà phát ra nì yô ra quên mà yô sô rô ô phát ra xí em quên là phía đá bè phát ra phía em phát ra chúc quá rẻ quên mà yô Vá ra chúc gọi là quên là chúc gà bè sử dụng. Ô, đi ưu xa dì. Thế, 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 bà hòa đồ mà lì, chống đầy sánh lúc chếp bỏ lại là quên là bè. Chống đầy sánh lúc sử dụng là phát ra chống đầy sánh. Chống đầy sánh lúc chếp bỏ lại là bè. Chống đầy sánh lúc chúc gọi bè là bè. Sử dụng, chống nên là tí dì bì tì kà lạ, chếp chế của bài mẹ nè nè xì à mẹ. Đại gia đó, chế xế lâm mà chế xế, ô đi dì hà, chó ra chí bà là sù ra bó là. Bó bà là. Đó bó chứ ạ? Đại gia Phật tà sư ra đền đi. Đúc hà huế nà sư sư, đúc hà huế nà sư sư, Phật tà sư sư, đúc hà đúc hà sư đá bê. Phật tà sư sư, đúc hà đúc hà. Dì lô tì dò rò, dì lô tì bì mà. Ô, phê tên lô phê tê, phê tên lô phê tê, đá dòng phê phê phê, sù ra sà. Tu chống chế đó là phép dẫn nào vậy? Chống là mà chốc đó dẫn nào là tu chốc là dẫn nào vậy? Ồ, phép dẫn, sau đó là bất cứ tất hoa này. Lúc lúc mà mà chết rồi bà là, chống này là chết rồi nì bà gà là, sau đó bất cứ tất hoa kiếm đó. Mà kiếm không là? Ê, bất cứ tất hoa kiếm đó vì mà sư đề sư thì gà là sư đề xin miền, gà là mà được mấy nhàng phụ nhàng giá rồi mà. Vô bà chứ, vô lưu bà lấy. Mấy nhà phụ nhận tư chá yá mẹ sư rai xin chá bá. Ô ra viên đi yê đi gà ra mạ rú. Vũ bà thân ái chung mẹ bậc cổ phiên. Đi yê à mù lá bụ tà yê chí nê rê sư rai mắt thầy phụ lạ. Ê ra dâm chú sá yá bá chú sá yá bá đá lù yên bió bián bí sư rai rê bè mắt bián đê. Mình nhà ní vô ná rê khóa bí kà lạ. Ní vô ná rô khóa rạp bá bí đê bí gà. Mà khóa ra dê vẹp chê nê rô, dê bì khóa nì dì khát dìm bìa nê. Bọc bà dì à. Dạ gà, vê nà nú bà dà nà gù, y ghe rô dê bì khóa bà lô sù ra dìa bê à. Sếch dà nú bà dà nà lê dê bì khóa bông bìa bà ông. Sếch dà nú bà dà nà dê bì khóa bông à rô rà gà dê tù rà gà chê rô u lạ u rô dê chà mạ bà. Sếch sù ra vê nhê nô. Sếch sù ra vê nhê bê. Thế quý nhiên lúc đó gái rộng mà đi mắt thả ra bộ, nó. Ú mà mẹ, nhìn dây cái lấy hả? Bố gà, nhìn dây cái lấy hả? Đi gà, chú ni chong chá ái ông xì thế. Chú ni chong chá ái ông này, đi gà mẹ lông này, tê ra bê lại. Chú ni chong chá ái ông này, bà gà đi mẹ lông này, tê bê lại. Chá xù nhìn dây cái lấy hả? Đi gà rộng bộ. Ồ, đi nà khu chong bộ ra bê. Đi nà khu tay xanh lô, ái đi bà gà ái ông. Đi bác gái dhuà ra lưu, bông nạch bà. Ayong dhuà ra đại gà nè, bà bò là. Ayong dhuà ra mẹ chúc dhuà nè. Mẹ chúc dhuà nè. Ồ, đá biên. Mẹ chúc dhuà lê phía bè lê, ayong dhuà ra chào. Mẹ chúc dhuà lê mà phía bè lê, ayong dhuà ra mẹ chí lưu chúc dhuà nè. Sở rô. Nghe ngà mẹ nà dù mẹ nà ngà mẹ nà lê à. Ngà cú rê. Á trái chí à rê, bò mẹ phúc tí à rê. Mình dạy cái này là chóng xe lụ. Chóng xe lụ. Họ đi chóng nha ba chóng. Mình dạy chết. Họ đi chóng nha ba chóng tuay. Mình dạy cái này chóng tuay. Thôi đi về. Chóng nha ba.
အဲကြားရတဲ့ကြားတဲ့စိတ်ကလေးပေါ်ပြန်တဲ့ဒီလိုအကြောင်းနှစ်ပါးနန္ဒတဲ့စိတ်ပေါ်ပြန်နန္ဒတဲ့စိတ်ပေါ်ပြန်ကိုယ်ပေါ်မှာရရစိတ်ရန်စိတ်တွေပေါ်ပြန်တော့ဘောအဲအာယံ ဝိညာဉ်ဆိုတဲ့ဥစ္စာဒီတဲ့ဒကာဓမ္မတို့သိတဲ့အတိုင်းတဲ့အာယံဓာရချုပ်လို့ရှင်းဖြင့်သက္ကုံသဗ္ဗိဇ္ဇယူပိစ္ဆဥပ္ပဒိသက္ကုဝိညာဏံလို့ခရဟောလိုက်။ဟောသက္ကုံသမိမိလဲ့တဲ့မျက်လုံးကြည့်ရုပ်ကိုတကောင်ယူပိစ္ဆရှေ့ကယူပါယုံကိုတကောင်ပဋိစ္ဆနခုတဲ့ဝိညာဏမြင်စိတ်ဝိညာဉ်ဒီဟောတိဖြစ်ပြီ။သဘောကျ။ဒါပြန်သက္ကုပြော ဒဂရမတို့အာယုံရချုပ်မယ်ဆိုမြင်စိတ်ပဲနေအော်သူလည်းအကြောင်းဖြစ်လို့ပါတော့အကြောင်းချုပ်လို့အကြောင်းချုပ်လို့အကျိုးချုပ်တယ်လို့ဒဂရမတွေကပိုင်ပိုင်နေနေသိပြီးဒီကာလထားပြန်တော့လေအင်းငါသဘောပါသေးငါသဘောနဲ့ငါကြည့်တာဖုတ်သေးရလားငါမကြည့်ရင်လို့မကြည့်ပဲနေလိုက်တာကဟုတ်သေးရလားဒါကြောင့်ဒီဓမ္မဒီ ဉာဏ်စိတ်ကလေးတွေကြားစိတ်ကလေးတွေကြံစိတ်ကလေးတွေဆိုတော့၆စိတ်ပေါ့ဗျာအဲအကြောင်းဖြစ်လို့အကြောင်းချုပ်လို့အေးဒါဖြင့်ချုပ်ခြင်းတဲ့ခါကျတော့သူအကျိုးချုပ်သူအကြောင်းချုပ်ရင်ချုပ်ရတော့သူအကြောင်းဖြစ်ရင်အဲ့ဒါဘယ်ဝိညာဉ်မဆိုအကြောင်းတွေကြောင့်ဖြစ်တာကြီးမှာအကြောင်းတစ်ခုတိုက်ဆိုင်ပြီးထိခိုက်လို့ဖြစ်တာပဲအကြောင်းတစ်ခုထိခိုက်တာတွေဖြစ်တာပဲ ဘာကြအကြောင်းတစ်ခုထိခိုက်သွားကြဝိညာဉ်ပေါ်သည်ရှင်းကြအဲ့ဒါစိတ်ရှိလို့ရှိရင်လည်းဘယ်စိတ်ကလေးပေါ်လာတာဖြစ်ပြီးပြတ်တာပဲအော်ပြတ်မှာပဲသူအကြောင်းကဖြစ်စေတဲ့အကြောင်းကြောင့်ဖြစ်ဖို့ဖြစ်စေတဲ့အကြောင်းမရှိလို့ချုပ်ဖို့လို့ဉာဏ်ထဲမှာထင်လိုက်လို့ရှိရင်လည်းဒိဋ္ဌိကွာပြီးရှုတာပါပဲမှန်ပါဗျာသဘောပါကြအဲ့ဒီကဲဆိုဒိဋ္ဌိကွာပြီးရှုခဲ့ပြီးရှိတော့
နေကြပါမူကမြည်ရင်းနည်းနဲ့မှမရဘူးမှန်ပါဗျာတဘောပါကြပါဘာလို့လဲဒါဖြင့်ဘောလာတဲ့ဓမ္မလေးဟာဒကာဓမ္မတို့သိတဲ့အချိန်အကြောင်းဖြစ်လို့ကြိုတရားလေးဘောလာတာပဲချုပ်သွားပြန်တော့လေအကြောင်းရုပ်လို့ကြိုးချုပ်တာပဲဆိုတော့အင်းဖြစ်တယ်ပြက်တယ်ဆိုတော့ဖြစ်ချင်းအကြောင်းလည်းရှိတာပြက်ချင်းအကြောင်းပါဒါဖြင့်ဖြစ်ချင်းအကြောင်းလည်းရှိပြက်ချင်းအကြောင်းလည်းရှိတာသိတာပြီးသည်နောက်မှနောက်တော့ဘာပေါ်လာလားတဲ့ဆိုတဲ့ဩဖြစ်ပြီးပြက်တယ်ဓမ္မပဲဆိုတော့တန်ရရှိသေးရဲ့ရှိပါဗျာဒိဋ္ဌိဟာဝင်သေးရဲ့ဝင်ပါဘူးဩဖြစ်တဲ့လို့ဖြစ်တာပဲအကြောင်းဖြစ်လို့အကြောင်းချုပ်လို့အကြောင်းချုပ်လို့ကြွချုပ်တာပဲလို့ဤကဲ့သို့ပိုင်ပိုင်နိုင်နိုင်ခွင့်ကျတရားဓမ္မတွေကသိပြီးသားရှိရတဲ့အခါကျတော့ဒိဋ္ဌိကခွာပြီးသားရှိရတဲ့တွေ့ဖြစ်ပြနေမဲ့ဟာသေချာကြိုက်တော့ဖြစ်ပြနေမဲ့နဲ့သေချာကြိုက်သွားတော့ဒိဋ္ဌိခံနေသေးလားခံပါဘူးအဲဒိဋ္ဌိခံမနေတဲ့တွေ့ပဲဒိဋ္ဌိရှင်းပြီးမှဓပရိစ္ဆသမုပ္ပါနားလေလို့ဒိဋ္ဌိကွာသွားဘယ်နဲ့យ៉ាងဒိဋ္ဌိ꽈သွားပါလဲပရိစ္ဆေသမုပ္ပါဒ်ကကြည့်လေသက္ကုံသပရိစ္ဆေယူပိစ္ဆဥပိစ္စတိသက္ခုဝိညာဏံဆိုတော့သူတို့နှစ်ခုကြောင့်ဖြစ်တယ်ဆိုတော့ဒီကြောင့်တို့ကပရိစ္ဆေသမုပ္ပါဒ်ဒါကပရိစ္ဆေသမုပ္ပါဒ်ကိုပြဒီကြောင့်တို့ကပရိစ္ဆေသမုပ္ပါဒ်ဒါကပရိစ္ဆေသမုပ္ပါဒ်ဆိုတော့ဒီကြောင့်တို့ကအကြောင်းဒီတစ်ခုကပရိစ္ဆေသမုပ္ပါဒ်ဆိုတာအကြောင်းကျုပ်ပြပရိစ္ဆေသမုပ္ပါဒ်ဆိုတာဘာပြပါလဲအဲအကြောင်းကျို့တော့ဩအကြောင်းဖြစ်လို့ကျို့ဖြစ်တာပဲအကြောင်းချုပ်လို့ဆိုတော့ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဒ်နားလည်လိုက်တဲ့တွေ့တဲ့ဩသူဖြစ်ရှင်တယ်လို့ဖြစ်တာကဟုတ်သေးရဲ့သူချုပ်ရှင်တယ်လို့ချုပ်တာရောဟုတ်ပါဘူးဟိုငါကြီးလို့ငါမြင်တာရောငါမဟုတ်တော့ဘူးငါမကြီးလို့ငါမမြင်တာရောဒီမှာအကုန်ပြုတ်ဖြတ်သွားတယ်ဒီမှာတဲ့ဘယ်နဲ့ကြောင့်ဒီဒိဋ္ဌိ꽈သွားပါလိမ့်မလို့တခါကျွဲတခါသိတော့မေးရင်မနဲ့ပြေကြပါဘူးတို့တို့ပြောကြပါလို့ပဋိစ္စသမုပ္ပါဒ်နားလည်လို့ရှင်းညာတို့တို့ကြတာပဋိစ္စသမုပ္ပါဒ်နားလည်တဲ့အတွက်ပဋိစ္စသမုပ္ပါဒ်ဆိုတာအကြောင်းနဲ့ကျိုးကိုပဋိစ္စသမုပ္ပါဒ်ခေါ်တာပဲ
အကြောင်းပရိစ္ဆာသမုပ္ပါဒ်အကျိုးပရိစ္ဆာသမုပ္ပါဒ်အကြောင်းမင်းနဲ့ခေါ်ကြမယ်ပရိစ္ဆာသမုပ္ပါဒ်လို့ခေါ်လိုက်အကျိုးကြတော့ဘယ်လိုခေါ်ကြမလဲပရိစ္ဆာသမုပ္ပါဒ်ဆိုတော့အကြောင်းနဲ့အကျိုးပဲအကြောင်းကျိုးသိတာကပရိစ္ဆာသမုပ္ပါဒ်သိတာနဲ့သူ့လည်းသိလိုက်ပါရောဒိဋ္ဌိကပြုတ်သူ့လည်းသိလိုက်ပါရောဩဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေမှာဒါကိုမသိဘဲနဲ့ဟောဒီအလေတရားလေးသာပရိစ္ဆေသမုပ္ပန္နဖြစ်တဲ့တရားလေးကိုဖြစ်ပြဲဖြစ်ပြဲလို့ရှုနေမယ်ဆိုတော့ဘယ်လိုလုပ်လို့ဖြစ်ပါလိမ့်မလဲလာကြလားဘုန်းဘယ်နဲ့ကြောင့်ပြည့်သွားပါလိမ့်မလို့မလာဘူးလားအဲ့ဒီဝိရိကိစ္ဆာဝင်တာအခုတော့ဝင်နိုင်သေးရဲ့အကြောင်းဖြစ်လို့အကြောင်းချုပ်လို့ဘယ်ဒါဖြင့်ဒီတန်းဖြစ်ပြဲရှုတော့သံမယဒိဋ္ဌိလည်းမကွာဝိရိကိစ္ဆာကတန်းလားဒိဋ္ဌိရောဝိရိကိစ္စတော့တဏ္ဍမရဲ့ပိရိကာလနေတဲ့အတွက်ဘုန်းကြီးတရားဓမ္မတွေမှာဘယ်ဖြစ်ပြအိဋ္ဌရှုညာတယ်လဲမဉ္စံဘုံညာမရနိုင်ဘူးဆိုတာသိကြပါလားသိပါပါဒါဖြင့်ဘာခွာပြီးမှဒါရှုရမှာလဲသိပါပါဒိဋ္ဌိခွာခြင်းဘာနာရရမှာသိပါပါဂိုင်းတော်တော်စိတ်သွားပြီတော်တော်စိတ်သွားပြီနိုင်ရယ်လည်းစိတ်သွားပြီနော်ကဲဒီဥစ္စာသတိသာရကတရားကျွယ်လုံအောင်ပြကြစို့ဘုရားနဲ့ဘောဘက်တော်ဖြစ်တဲ့သာဏဘုရားနဲ့ဘောဘက်တော်ဖြစ်တဲ့သာဏဆိုတော့ကြားဘူးကြားဘယ်တော့ဖြတ်တုန်းကလည်းသူမြင်းမီးကျွဲပဲလေနောက်ကြတော့ဘုရားဘင်သွားရင်သူဘုရားဘင်သွားရင်သုရောဏမင်းကြီးကဘုရားဘင်သွားခိုင်းပါတယ်တဲ့သွားတဲ့သွားရမတတ်နဲ့ဟိုတရားတွေဘာရင်းနာပြီးဒီရန်ခံပြစ်သွားရန်ခံပြစ်ပြီးဒီကလာဘုရားဟောတဲ့အချိန်မှာအိဋ္ဌဒုက္ခအနတ္တတွေရှုတာပါပဲတကယ်သိရရှိဝင်မဲ့အနိစ္စလည်းမြင်တယ်အနတ္တတွေလည်းမြင်ပါတယ်သူမြင်မြင်မြင်ရတော့လေစိတ်ချင်းဘယ်နဲ့ဖြစ်လာတော့ဆိုတော့ဩအကုန်ပဲအနိစ္စတွေပဲအကုန်ပဲအနတ္တတွေပဲဘာများအာကိုရပါမလဲဒါဝင်လားဘာများအာကိုရပါမလဲဆိုတော့အာကိုရရှားလားအင်းဒါပဲတရားဖြင့်တရားဓမ္မတွေစဉ်းစားကြအကုန်အိဋ္ဌာတွေအကုန်နတ္တတွေဖြစ်ကိုဘာအားကိုရပါမလဲဆိုတော့သူဒိဋ္ဌိပြန်လားပြန်ပါဗျာ။ဘာပြန်လားဒိဋ္ဌိပြန်ပါဗျာ။ဒါကြက်ကြစဉ်းစားပါရှင်သာနာမှာဒိဋ္ဌိပြန်လားဒါပါဠိတော်မှာဒီတိုင်းရှိပါတယ်။ရှင်သာနာဘာပြန်လားဒိဋ္ဌိပြန်ပါဗျာ။အဲအိဋ္ဌာတွေရုပ်ကြည့်လိုက်ဝေဒနာကြည့်လိုက်ပြန်ဖြစ်ဖြစ်တွေ့သားတယ်။စိတ်ကြည့်လိုက်ပြန်ဖြစ်ဖြစ်တွေ့သားပဲဖြစ်ဖြစ်ဆိုတာအိဋ္ဌာတွေဒုက္ခတွေနတ္တတွေပဲ။ဒီနတ်တာတွေဖြစ်သွားတော့ဘာအကူရမှာတော့ဟောရွှေရမတန်တဲ့တကားသိရအကူလုံးရှားလားအတ္တရိတိဝင်မလားဘုရားဝင်ပါဘုရားဘယ်ဟာအကူရပါမလို့ဆိုတဲ့အတ္တရိတိဝင်လားဘယ်နဲ့ကြောင့်ဒီပုဂ္ဂိုလ်အတ္တရိတိဝင်လာပါလိမ့်မလဲလို့နေတော့မှတကယ်ဆရာကပဋိစ္စသမုပ္ပါနားမလဲဆရာလို့ဘုရားရှင်းဘာနားမလဲပရိစ္ဆာသမုပ္ပါအကြောင်းကျိုးနားမလဲလို့အကြောင်းကြီးအကျိုးဖြစ်တယ်အကြောင်းချုပ်ရေကျိုးချုပ်တယ်ဆိုတာနားမလဲတဲ့အတွက်တခါကျေရှုလိုက်ဖြစ်ဖြစ်တွေ့တာနိစ္စရုက္ခနာတ္တတွေမတွေ့ဘူးလားတွေ့ပြီးတော့သူစိတ်ထဲမဲ့ပြန်ပြန်ဖြစ်လာတယ်ဆိုတော့ဩအကုန်နိစ္စသဗ္ဗေသင်္ခါရနိစ္စတွေလည်းဖြစ်ကုန်ပြီသဗ္ဗေဓမ္မနာတ္တတွေလည်းဖြစ်ကုန်ပြီဘာများအာကိုရမှာပါလိမ့်မလဲဆိုတော့အာကိုလုံးရှားလားအတ္တရိတိပြန်လားဒဂရမတွေဘာပြန်လာဒါနဲ့ပဲအတ္တရိတိပြန်လာသူရှုကြည့်နော်ဒီနေ့ဆိုင်ကြလာရှင်ဘုရားတို့တပည့်တော်တရားဟောကြအောင်ဗျာတပည့်တော်တရားဟောကြပါအောင်ဗျာဆိုရင်ကြီးတွေရှောက်ပြီးဒီကာလသူတောင်းမှာရှင်ဘုရားတဲ့တပည့်တော်ပြတ်မထားကြပါနဲ့ဘုရားလည်းပြိနိဗ္ဗာန်သံဒီအားကိုရမယ်လို့ဖြစ်နေပါတယ်တပည့်တော်ပြတ်မထားကြပါနဲ့တရားဆုံးမှာပါတရားကိုသိညပါဆိုတော့ရန်ကြီးတွေကတခါတည်းတခါကျွယ်ဘူးလားဘူးခေါ်လိုက်ဘွာယုတ်တရားအနိစ္စဝေနာအနိစ္စသင်္ညာအနိစ္စသင်္ခါရအနိစ္စဝိညာဏအနိစ္စဆိုတော့သတိပြန်လေးပါအနိစ္စကြီးဟောချာအဲ့ဒီတရားတွေဟာကောအနတ္တကြီးပဲကွာလို့ဟောဟိုးရှင်သာဏစိတ်ကျမနှဖြစ်လားဒါရင်ငါအာထုပ်ပြီးသားတွေဟောသူငဘောအာထုပ်ပြီးသားတွေနိစ္စတွေကအနတ္တအာထုပ်ပြီးသားတွေတခါကျွယ်သူပြောလာတာလေအနိစ္စရောအနတ္တသူအာထုတ်ပြီးသားပါတဲ့အာထုတ်ပြီးအာထုတ်များတယ်ခေါင်းငါအတိုင်းပဲ
ဘုရားရှင်ကနေကဝါရနေကနတ်တာတွေဖြစ်ပြီးဒီကရာနေလို့ရှင်ဘာအကွေရမလဲဆိုတာတော့ပေါ်ပေါ်လာတယ်။မိဒီဒုက္ခခက်ခဲငြိမ်းနေနိဗ္ဗာန်ကိုမြင်ကိုမမြင်ဘူး။သတုကဖွင့်ပြောနေ။ဘုန်းကြီးကကံသာရှင်ပြောတယ်လို့မိလိုက်ပါနဲ့။သဘောကျ။ဘယ်နဲ့တော့တကယ်ကြွေးရသူနိစ္စဒုက္ခနတ်တာတွေအထုတ်ကြည့်တယ်တဲ့နော်။ဘာအကွေရမလို့ဆိုတဲ့ဆေးကဝင်ဝင်လာတယ်။ ဝိနည်းပြန်ဒါလည်းဝင်လာသေးတယ်ပြီးတော့နိဗ္ဗာန်ဆိုတဲ့တရားကလည်းပေါ်ကုန်မလာဘူး။ဥရိကသင်္ချင်းနဲ့ခန္ဓာကသင်္ချင်းနဲ့နိဗ္ဗာန်ကြီးကဒါတွေကျွင့်ပေါ်ရမယ်ဆိုတော့ပေါ်ကုန်မလာဘူး။ဘယ်ပေါ်လာလဲဆိုဘာအကွေရမလဲဆိုတဲ့ဒိဋ္ဌိကသူပြုံးမှပြုတ်တယ်။ပြုတ်သေးရဲ့ပြုတ်ပါဘူး။သဘောကျပါလား။အင်းဒါပြန်နိဗ္ဗာန်ကနတ္တမလုံလို့လားလုံးရသားနဲ့ပဲနိဗ္ဗာန်
ဒိဋ္ဌိခံနေတယ်ဒိဋ္ဌိခံနေကြောင်ခံပါလေမဲမဲတော့ပရိသတ်မှုပါနားမလဲဩဒါဖြင့်တခါကျွေးဒီကြည့်ပြီဘုလိုရှင်ကခီးနိဗ္ဗာန်ကြီးကိုအရောက်ကြီးရောက်မယ်ဆိုတဲ့ဥစ္စာဒိဋ္ဌိခွာဖို့ပရိသတ်မှုပါနားလဲမှာဒိဋ္ဌိခွာတယ်ဆိုတဲ့စကားကိုရှင်သာနာကသူ့ကိုယ်တိုင်နေကြတယ်အနတ္တတွေရှုပါလေ ကျုပ်ရှင်ညာကဘာကိုရမလဲတဲ့ဒါတွေအကုန်ကိုနေကြတယ်ဖြစ်ကုန်ပြီနတ်တာတွေဖြစ်ကုန်ပြီဆိုတော့သူစိတ်ထဲမှာဘယ်နဲ့ထင်လာကြုံဆိုတော့ဘာမှအာဟုရမရှိရောက်ကြမယ်ဘုံကြီးထင်ထင်လာတယ်ဘာမှအာဟုရမရှိတဲ့အတွက်ရောက်သေးကြသွားပြီပြိပမောကင်တာတဲ့လူဟာတိတ်တိုင်းကြည့်ကြလို့ကို့မှာအာဟုရမယ်ဖြစ်သလိုကြီးဖြစ်ဖြစ်သွားတယ်ဒီလိုကြီးဖြစ်သွားတယ်ပြီးတော့ဥပရိခသိငင်းနဲ့နိဗ
ဆိုကြတာပဲဆိုရင်ဆိုညာတယ်သူအနိစ္စဒုက္ခအနတ္တတွေရှုကြည့်ပါတယ်တဲ့အာကိုရမဲ့လည်းဖြစ်သွားတဲ့ပြင်မဲ့နိဗ္ဗာန်မလည်းမပေါ်လာဘူးဒါကြကြဘလောက်ခက်သွားဒါဖြင့်တရားဓမ္မတို့သိတဲ့အတိုင်းနဲ့ဩယောရှင်းအောင်မစင်တတ်လို့ရှင်းပြန်လို့ရှိရင်လေတို့မှာချွင်းချက်ရှိနေသေးတယ်ဆိုတော့ပေါ်တာပေါ်ပါဘူးဗျာဒါကြောင့်ပေါ်ဘူးလားပေါ်ပါဘူးဗျာဒါဖြင့်တရားဓမ္မတို့ဘုန်းငါတရားလေးပြန်ပြောကြအောင်ဥပဒနာရှုမဲ့ကြံတဲ့ပုဂ္ဂိုလ်ရှေးတော့ဘာလို့ရမှာတုံးပြိဿမှုကနားတယ်နားတယ်တော့ဘာကွာဒိဋ္ဌိကွာခြင်းမှာဘာအထောက်အပံ့ဝိပဿနာအထောက်အပံ့ဆိုသူ့အစဉ်ကံသွားမှသူ့လုံးမှန်တော့ပေါ့ရှင်းမလားဒါဖြင့်ဘာမှနားမလဲဘာမှဆရာကြီးကလည်းမပေးကြပဲနဲ့ရှုပဲရှုရောက်လာတယ်ပဲရှုခိုင်းဒီလိုပဲလုပ်ခိုင်းတယ်လို့ရှင်ဝေးပါသေးရဲ့ဆိုတာပေါ်လားမဟုတ်ဘူးလားဝေးပါသေးတယ်ဒီဥစ္စာတွေအစီအစဉ်မှမကြိုက်ဖဲနဲ့နော်ကဲသဘောပါကြဒါကြောင့်ဘုန်းကြီးတရားဓမ္မတွေဘယ်လိုစဉ်းစားလို့ဘယ်လိုလုပ်ကြမလဲဆိုတော့ဒီယနေ့လာစားပဲထွင်ပေးပါပြီဖြစ်ပြမရှိခင်ပါခွာရမယ်ဒိဋ္ဌိဒီတိုင်းခွာလို့ရသလားဘယ်လိုနားလဲမှာပရိစ္ဆေသမုပ္ပါဒ်ဆိုတာဘာဟုပြတယ်တရားပါလိမ့်냐အကြောင်းပြုပဲဗျအကြောင်းဖြစ်ရင်အကြောင်းချုပ်ရင်အဲ့ဒီကြမှာလေခင်ဗျားတို့ကဖြစ်ပြဩပုဂ္ဂိုလ်တ attva လို့မဟုတ်ပါလားပုဂ္ဂိုလ်တ attva လုံထားတာလည်းမဟုတ်ဘူးပုဂ္ဂိုလ်တ attva လည်းမဟုတ်ဘူးပရိစ္ဆေသမုပ္ပါအကြောင်းကြောင့်ပရိစ္ဆေသမုပ္ပါအကျိုးဖြစ်တာပဲပရိစ္ဆေသမုပ္ပါအကြောင်းချုပ်လို့အကျိုးချုပ်တာပဲဆိုတော့ဒီထဲမှာပုဂ္ဂိုလ်တ attva ကိုဝင်ချုပ်เสียရှိသေးရဲ့အဲ့ဒီလည်းဝင်ချုပ်เสียမရှိတဲ့ချိန်ကြတော့မှဒိဋ္ဌိကိုညာတော့ပြိဉ္ဇဉ်နဲ့ကြွားပြီးတော့မှဖြစ်ပြကိုရှုပါပေါ်ကြဒကာဓမ္မတို့ဒီဥစ္စာကိုဘုန်းကြီးများကရေးကြည့်တယ်ဘုရားကရေးကြည့်ပါတယ်အခုသေသေးချာချာဝတ္ထုသက်သေသာရကနဲ့သူဟာရှင်သာဏလေအာထုတ်ရှိပါတယ်ဒီကိုယ်တော်တွေဟောတဲ့အတိုင်းလေသူဒီကိုယ်တော်တွေမဟောခင်တုန်းကလည်းအာထုတ်ပါတယ်အာထုတ်တဲ့အခါကျတော့ရှင်လည်းလုံးနဲ့သင်္ခါရတွေဟာအနိစ္စနဲ့အနတ္တကြီးရှိတော့ဘာများအကိုရပါမလဲဆိုတော့သူစိတ်ထဲပြန်ပြန်လာတယ်။ဒီလိုနိဗ္ဗာန်ပေါ်လိမ့်မယ်ဆိုတော့တခါမှမပေါ်လာဘူးတဲ့။အဲ့တော့ကိုယ်လည်းအထုတ်ကြည့်ပါတော့ဟောကြပါဦးဆိုတော့ဟောတော့လေဒါပဲဟောကြတာပဲဒါတော့ကိုယ်လုံးနေတာပါပဲတဲ့။ဘယ်တော့မှမပေါ်ပါဘူးတဲ့။ဘယ်တော့မှနိဗ္ဗာန်မပေါ်လာဘူးတဲ့။ဘာကိုရမလဲဆိုတော့အကိုလုံးသာရှားတာလေးသာပေါ်လာတာပဲတဲ့။ရှင်းစမ်းတရားဓမ္မရှင်းရလားခင်ဗျာ။
vấn đề trong đi cô lo đi đâu trên này vào lên mà lấy sợ đâu có bỏ ra trên sân nào về luôn nhé trên này xả vào đi thế thì mà qua ra tu vấn đề trong vào lên bây giờ mà nam lên về này tu xu ấy cái đồ xu gì xu bây giờ là này đó tu mà phiền tem mang ra đâu khí mới có đấy này tu gì thế mà ô qua rồi là ăn được gì thế đi chơi mà nó đi ăn gì à xả về nó lấy đi cô lo đi cả bây giờ mà vàng bao vậy hay sao nào mình đã yêu nên sa quên là nên sa say nên sa bao quá ai lại siêu bao anh ai đi nát đại siêu bao ai đi nên sa nát đại siêu bao số rồi tu siêu là ai là học rồi đi vào là đang lấy siêu phiền đó tu siêu ấy nên mà siêu được rồi thà đi công nên sa được cái nát đại siêu công ba công nên mà phiền là đó nếu bạn bao lên mà số rồi nếu bạn lên mà bao là nếu bạn bao là nên bạn ác quỷ à đi thật ra lấy gì ác quỷ gì là mình xin nó ra ác quỷ ở đây cả là mà bỏ ra sự đó thì cô đó lên này thì nếu bạn nhập trong đó quý bà thì bây giờ là tôi gặp xin hô cô đó lên ra đó xin sẽ thu hô ra bỏ nhé vậy là hô bà đi xin mà là sẽ thu hô ra bỏ nhé nếu sẽ được gặp nạc giảm ạc và chú giảm chí vũ quả đá chú dùng vậy là sẽ thu hô lại đấy thì sẽ thu hô là cụ tế xa xin ra gì đó thế thì mà biểu chắc chú à về chơi chân ra đó, thế thì mà biết quên ai lâu lâu nề đó, cha xì lì xui lì lì, nè, phải học bảo tàng đi à chị, đi học bảo tàng đi à chị, vui gì cái gì đấy, biết rồi nè, mà làm gì mà, ai là chân ra mi già bây giờ ra đâu mà đủ, ra chuyện, thế thì mà siêu kiếm ba lâu à mày, thế thì khó lắm. Thế thì đi lên lên là khóa biệt lưu, khả năng lên đi lên là khóa biệt lưu dạy. Mấy ai đâu phải lưu à? Mà đi khóa mô bản ná lê hàng lưu đó, chóng xí lưu. Anh quên là phiên là, à cháu quên là phiên đạp vậy. À cháu chú quái gó chóng chú quên là. Ê, đi lưu đi gó đó, chóng phí, chú phí đế, chóng chú quên, chú chú đế lưu. Ý kêu lưu đi gó biển đó là, bố cổ ta đùa chá nhỏ tế. Mà nhớ đẻ sinh ra mà chú bà. Thật quá chứ mà nhận đại dịnh cho mà khám nhá rù nây xa xiu xiu đốc khai xiu xiu nát đại xiu xiu xếp biệt xiu xiu xếp biệt xa ra gà tốc vụ tử lông lông mì ổng biểu ra phê hà gà nó nây xa ra tính gà ra mà lông mì ổng hô ra bà đại hình đại viên hú bà gà nà xiu ni nê tí gà phê bà đây xa rù bà xí rãi nà rè mà đế đi quà mè đế đi quà phê xiu mà tà lên lên nây bằng bò nành dê thật quá bà chứ cái đà phê đã nói xin sang đây cả, cái gì về sách du lịch, nó, cú cô cô lên siêu gì đó lẽ, ta về tiếng Anh là nói sao, ta về tiếng Anh là được cả đấy, ta về tiếng Anh là đã đi siêu gì đấy, cho nên là cô nói đã xem về à cô ấy mà lấy số để xem cái tiền tiền là đấy, à đã đi cái tiền tiền là, được không chứ? Này bạn số để đi à cái này, mà bỏ là cú, cái nào đấy nhảy này này bạn nào? Bỏ là, đấy đi cái này. Thế thì là mà quả thằng nào thấy nhìn là nấy bằng là ê tức là giá chú ý thì bị đi gà ra mà rồi thằng này có nên là cháu đi sao bị đi gà là tụi tao đi thì cháu đi sao bị xem ra hóa chá giam bảo phía thì bây giờ thì áo vẫn là phía này thì em biểu là bảo hù nấy bằng của mình em phía thế thì là mà quả về phía này thế ế là bây giờ xin nhà bảo hùng lên nhà bảo hùng sửa đồ cô đó đi gà lên bây giờ nó cũng bảo mà hô nó hê thằng đã dâu nấy sạc quá, quên nà nấy sạc quá, tên nhà nấy sạc, tên gà ra nấy sạc. Lâu dùng quá, ta phải tên gà ra nấy sạc, ta phải mà nà đà, thái chú bỏ quá. Tôi phải chế nà kè lạc. Mà chế nà phụ đấy, chú chí bà rè rè rè, tôi mà biểu kinh ngài chú chí bà rè rè. Tôi mà biểu kinh ngài chú chí nhà đó lè cô mà, thà rì cô nấy sạc đà đà rì xê nè bà, cô yà mà lè sơ bà bà tiàng tiàng lè. Thế gà ra mà rì lạ rà lù biểu nì nà ô con nít ra được cái nát đấy phiền ba mẹ à cô em lên được cái nhà lên vui phóng chân phóng mày phóng về vui là ấy vui phóng mà đi ăn xin này đấy tôi đi đi mà biểu hiện ra đi biếng làm mày tao bảo bà già bây giờ nếp làm này vừa mà mày miệng mua đấy trên sân này cái nhà để cái nếp làm này mày miệng mua đấy thì cô lên siêu gì để mày miệng mua đấy thì cô lên ở đây tôi học cái gì nào mà lên siêu gì đấy đã nè về cái địa học không về miền nào về miền gì vào đây mà đấy địa học không xả vì cái đó mà được địa học không xả vào vì cái địa về miền
ตั้วชาก็โอ้งานเนี่ยพ้อไปတော့ญีတော့อนันตาရှိတယ်ญีတော့อนันตาก็ก้อตันบีบีมาณีไอ้นี่เจ้ามาดูจองเลยดิกาไปบีเอ้เลยกิริทันบีก้อตันบีบีถูกกว่าตั้วบีดิกาละไกลอยู่ญีတော့อนันตาเนี่ยตั้วด้วยตั้วบีดิกาละดูไปชอบญีတော့อนันตาเนี่ยရှင်พญาเนี่ยရှင်พญาไปตะบี้တော့ล้นต้องล้นบีดิกาละณีบาระ တောက်တာပြီးတကာလနေပါတယ်တဲ့ရှင်ဘုရားပဲအကိုရရှိတယ်တပည့်တော်တောက်ပြီးပြီမှာနေပြီမြေမြေဖုံဖုံတရားဓမ္မတွေအားထုတ်ကြည့်တယ်တဲ့ဘယ်ဟာအကိုရမလို့ဆိုတဲ့သဘောကပြန်ပြန်လာနိဗ္ဗာန်ကလည်းမမြင်လားဒါနဲ့ဆရာသမားတွေကြောက်ပြီးတကာလခေါ်ကြပါအောင်ဗျပြောကြပါအောင်ဘေးရလိုက်တောင်းမှန်တော့ဒါတွေဟောတာပဲလုံးစုံနေကြတို့ကနာကြဒါတွေရှုကွာဒါတွေဟောပြန်လို့သူတို့ပြောတဲ့အတိုင်းရှုကြည့်ပြန်တယ
နိဗ္ဗာန်နဲ့မမြင်ဘူးအဲ့ဒါကြောင့်ရှင်ဘုရားပြင်တပည့်တော်နဲ့ယဉ်နေတယ်ဖွားပဲတော်လည်းဖြစ်ကြတယ်နန်းတော်လည်းကြီးကြတာလည်းဖြစ်တယ်အဲ့ဒါရှင်ဘုရားတပည့်တော်ဖြင့်နိဗ္ဗာန်ရောက်ကြောင်းတော့သေချာကဲတင်မှပဲဒါနဲ့ရှင်နန္ဒစဉ်းစားတယ်ဩတော်တော်တော့အလိုရှိနေတာပဲအမှန်တန်လူရှိနေတဲ့ကိုယ်တော်ပဲကွာမင်းဒီလောက်လူရှိလို့ရှင်ထမြောင်မယ်ကွာဒီလောက်လူရှိလို့ရှင်ထမြောင်မယ်ကွာမင်းဘာမှမပူနဲ့ဆိုတော့သူစိတ်ရင်တော့လောက်အေးတော့တို့တော်လည်းရှင်အန္တနာကရှားရသေးတယ်သူဘယ်တရားဟောမှတော်ပါမတော်ဩဒိဋ္ဌိခွာတဲ့ပရိစ္ဆေသမုပ္ပါဒ်တရားဟောမှသဘောကျဘာဟောရမှာဒိဋ္ဌိခွာတဲ့ပရိစ္ဆေသမုပ္ပါဒ်ကိုဟောတဲ့ဟောမှသာရင်သူကပရိစ္ဆေသမုပ္ပါဒ်နားမလည်ပဲနဲ့ဒိဋ္ဌိမခွာပဲနဲ့သူရှုနေလို့သူဒီလေးပဲရောက်တာပဲဆိုတော့ဟိုကအဲ့ဒီအချိန်မှာဘုရားပရိနိဗ္ဗာန်ဆံပြီးတော့သူဒီကားလို့ဆိုရင်ရဟန္တာဖြစ်နေအဲ့ဒီရဟန္တာညာနဲ့ချိန်လိုက်တာပဲသဘောပါကြဘာလို့နေချပါလိမ့်သူပရိစ္ဆေသမုပ္ပါဒ်နားမလည်တော့ဒိဋ္ဌိကမခွာတာဖြစ်ဒါပြန်ပရိစ္ဆေသမုပ္ပါဒ်မပါပဲနဲ့အနိစ္စဒုက္ခကြီးအားထုတ်နေတယ်ဆိုတဲ့အဓိပ္ပာယ်ရှင်အန္တနာကမြင်လိုက်သဘောပါကြဒါကြောင့်တရားဓမ္မတို့ဆရာမပြနိမယဆိုတဲ့စကားကတရားကျွဲဦးလာဘူးသုံးတိုင်မသုံးတိုင်သုံးတိုင်အခုကြည်သာနဲ့ဘလို့အချိန်ကြာမြင့်သွားကြုံနဲ့ဘုရားရှိတော်ကလည်းသူရည်သက်ရံခါတဲ့ပုဂ္ဂိုလ်ပဲဘုရားလည်းပြိဋ္ဌိဗန်စာမယ်သူဘာကောရဗန်ဘာသကရာကံဘာနာကံဘာလို့ဖြစ်သေးအားထုတ်လိုက်ကြတယ်အားထုတ်တော့လေအမြင်သားတယ်နေစာတွေလည်းမြင်သားနာကြတွေလည်းမြင်သားတယ်မြင်မမြင်ရတော့လေလူရခိအတ္တရိခိကမပြုတ်မပြုတ်တဲ့အတွက်နိဗ္ဗာန်နဲ့မမြင်လားအဲ့ဒီတည်းမှာအကုရလျှောက်ပြီးရှားပြန်တော့လေခဏကဒိဋ္ဌိဖြုတ်ပေးမယ်ပရိစ္ဆေသမုပ္ပါဒ်နားလည်အောင်ပြောပြီးဒိဋ္ဌိဖြုတ်ပေးမယ်ပုဂ္ဂိုလ်နဲ့ကမတွေ့ဒါကတည်းအတော်နာနေမနာဘူးလားဒါကြောင့်တဲ့ဘုရားသခင်ကိုရမကြီးကဝါရဲနေထွက်တာနဲ့အာယံတက်တာဒီကားလို့ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့ဆရာကောင်းသမားကောင်းနေကောင်းပေးတဲ့ဆရာနဲ့တွေ့ရင်အာယံတက်ပြီမှန်ပါပါဘုရားတပည့်ကြအဲနေကောင်းပေးတဲ့ဆရာနဲ့တွေ့ရင်မှန်ပါပါနောက်ကိုယ့်ဟာကိုယ်အားထုတ်လိုက်လို့ရှိရင်နေထွက်လာမညံပေါ်လာတယ်ပြောတာဒါကြောင့်နဲ့ကလျာဏမိတ်္တဆိုတဲ့ဆရာသမားဟာအမတန်ရေးကြည့်တော့တယ်ဆိုတော့ဥစ္စာဒကာဓမ္မတွေယနေ့လောလောကြီးပေါ်လာပါဘုရားဘုရားဘုံပေါ်သေးပေါ်တယ်ဗျအခုဒီကူတော်ဘလို့ပင်ပင်ပန်းပန်းရှားနေရရှားတယ်ဆိုတာဘောသိလားသိပါဘူးမလို့လို့လားလို့ရသားနဲ့လားအဲလို့ရသားနဲ့မောနေကြတယ်လို့ရခီးအယောက်ကြီးမယောက်ရှားဘူးကုသိုလ်မရဘူးလားတော့မမင်းနဲ့ကုသိုလ်တွေရတယ်မညံခွန်ညာမရဘူးဘာကြကုသိုလ်ရရတာပေါ်ပြန်နိဗ္ဗာန်တွေဆိုင်နေတာဖြစ်ဖြစ်တည်နေတာပဲအဲနိဗ္ဗာန်တွေဆိုင်တော့နေတာပါပဲသုံးတော့နေတာပါပဲနိဗ္ဗာန်နေညာဆိုရမညာဘုံညာရအောင်ကလည်းဒိဋ္ဌိအပင်ကတခါတည်းအမြဲတမ်းတားမတားဘူးလားဒါကြောင့်ဘုရားသခင်ကိုရမေကြီးကလည်းဒိဋ္ဌိများကွာယဝလန်စုအိုကောင်းမီးလောင်တာတဲ့အရေးကြီးခွာပါဆိုတဲ့ဥစ္စာများလဲပါဠိတော်ကိုယ်တိုင်ငါရှိနေပါလေမရှိဘူးလားအဲ့ဒါတွေထောက်ကြည့်တော့မှာဩပရိစ္ဆေသမုပ္ပါဒ်နားမလဲပဲလေဒိဋ္ဌိကမကွာဒိဋ္ဌိမကွာပဲနဲ့အာထုတ်လေလူရခေကြီးအပြည့်တိုင်မရောက်နိုင်တော်တော်ရေးကြည့်ပါလားဆိုတော့ဥစ္စာပေါ်လာပေါ်သေးဘူးလားအေးဒါကြောင့်ကြိုးစားပြီးဒီကာလဒကာဓမ္မတွေသုံးပေါက်စီအောင်ပြောပါတယ်
Chết đi à, mà đâu kèm bà lâu à. Đấy đi khoai à. Đấy đi khoai cho nó xin. Đấy đi gà lưu lưu qua qua là lá đấy. Bà đấy sao mà bà cô khăn ai đấy mà xin nè mà là. เออถ้าเป็นปริศนามุขว่านาเลมาเดริกว่าเดริกว่าธีมาดาเลยဖြစ်ပြနေစာဒုက္ခအနတ္တကြိုးစားပါအာလုံးတရားတွေလုံးတရားအလုံးစင်ပဲညံစင်မဟုတ်ဘူးဒါအလုံးစင်ညံစင်ကသူ့အကူတက်မှာအလုံးစင်မကြလို့ရှင်ညံစင်ကလာကုန်မလာနိုင်ဘူးပေါ်ကြဒါဖြင့်ဒါနည်းများရေးလာကြည့်ကြရေးကြည့်တော့သလားဆိုတာတကားတက်တော့ပဲဝေဖတ်မှာတော့ ကြည့်ကြရေးကြည့်တယ်ဆိုတော့ရှင်းညရှင်းပါအေးအားလုံးဓမ္မတွေရောတရားတွေရောဩဒီဥစ္စာတော်တော်ရေးကြည့်ပါလားဝေဒနာရှိမှကြံဝေဒနာဖြစ်ပြဘယ်လိုကြောင့်ဖြစ်ပြပါလိမ့်မလဲဆိုတော့တန်တရားကိုမရှိအောင်သိထားရတယ်သိရှိမှကြံလို့ရှိရင်လည်းသိရသူဒီလိုသူ့ဟာသူဖြစ်သူ့ဟာသူပြည့်နေများတော့ဝေးပါသေးရဲ့ဒီလိုမလုပ်ကောင်းဘူး ဟာသူဘာလဲသူပြတာပဲသူသွားနေသူပြတာပဲဆိုတော့ရှင်းစကားကလည်းရှင်းသေးတယ်မဟုတ်ပါဘူးအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းပြလို့ရှင်းပါဘူးအဲ့ဒါကိုပိုင်ပိုင်နိုင်နိုင်တရားဓမ္မတွေကရှင်းရှင်းလင်းလင်းဘုံဘုံကြီးဖြစ်အောင်အသိရသိထားပြီးတော့မှတရားသစ်တော်ဟုတ်လားဘုသူဖြစ်ဖြစ်ရှိပါလိမ့်မှန်ပါဘူးသဘောကျ ธรรมะลงขึ้นไปอยู่ล่ะเอ๊ะถ้าอย่างนี้โหนิพพานน่ะขวาไปได้นอกต่อมาปฏิสัตตมุปปะโกชี้อยู่ว่านั้นแหละพี่เจ้ามาสรุปว่านิพพานน่ะขวาชุดาสรุปว่าชุดัตตะพอครับพอจักครับครับต่อไปแล้วเพิ่นชี้เสร็จแล้วพี่ท่านน่ะนิพพานน่ะตั้วด้วยนิพพานน่ะสิ้นซะเลยอ๋อท่านน่ะเป็นอย่างนี้ မင်းညာဘုံညာမရပါလိမ့်မလို့ဘယ်နဲ့ကြောင့်နိဗ္ဗာန်မမြင်ပါလိမ့်မလဲဘယ်နဲ့ကြောင့်ဒိဋ္ဌိတွေပြန်ကတ်နေပါလိမ့်မလဲလို့တွေးတော့ဒီကောင်ကပရိစ္ဆာသမုပ္ပါဘာမှသူမစဉ်းစားဘဲနဲ့အာထုတ်နေတယ်ရှင်းမလားရှင်းပါဘာမစဉ်းစားဘဲနဲ့အာထုတ်ပါပရိစ္ဆာသမုပ္ပါဘာမစဉ်းစားဘဲနဲ့အာထုတ်နေတော့ဒိဋ္ဌိတန်တန်နဲ့အာထုတ်ဝိသိကိကတန်တန်နဲ့ เออดาเวเวริกะตรงหมู่หม่วยนอกไปชายไล่เออเดริขวาแล้วตกต่อห้อมาจ่อรอบเลยตะบะจะอะล่ะชันนะวิริยะตรงหมู่ไม่ส่องมูเปียวิริยะตรงหมู่เนี่ยหม่วยนอกไปชายแล้วเดริขวาแล้วตกกูตูชาแล้วล่ะเออตกด้วยเรามาเฮ้สันดะไม่ปู่แน่ดอกกว่านาฮ้อได้เตียะเลยไม่หมั่นน่ะพระญาติจังว่ากิสสานะอหน่วยผิดแต่ยามกูเดริขวาแล้วตกห้อได้เฮ้อะล่ะเน้นน่ะว่ากว่า ဒီကံတရားဓမ္မတို့ဘာသာခိုင်းပါလေဒိဋ္ဌိခွာတဲ့သုတ်ကိုတရားသိအနာခိုင်းတယ်သဘောကျကဲဒိဋ္ဌိခွာတဲ့သုတ်အနာခိုင်းတော့ဘူးဒီသုတ်ကိုပဲတရားဓမ္မတွေသိတာမှာဟောမှာဒိဋ္ဌိခွာတဲ့သုတ်သူဟောတယ်နော်ဒိဋ္ဌိခွာတယ်ဆိုတဲ့ဥစ္စာကလည်းခင်ဗျားတို့ဖွင့်နေတာစောစောကလည်းဆရာဘုန်းကြီးကရှင်းပေးခဲ့တယ်တွေ့ဖတ်တာဖြစ်ရင်ဖတ်တာချုပ်ရင် เออดาเพิ่นพัสสะဖြစ်ရင်เวทนาဖြစ်တယ်လို့သိတယ်ကိုကလည်းတရားဓမ္မတို့ဥစ္စေတာတွေရှိသေးရဲ့မရှိပါဘူးพัสสะချုပ်ရင်เวทนาချုပ်တယ်ဆိုတော့ကพัสสะတွေရှိသေးရဲ့မရှိပါဘူးဒါဖြင့်เนี่ยพัสสะဖြစ်ရင်เวทนาဖြစ်တာသိပြီเนาะเออดาเพิ่นอ๋อဒီยุคนั้นเนี่ยบ้ามาไม่ผิดတော့ဘူးဆိုတော့ตัว เป็นတော့เตียပြမလို့ဖတ်သဖြင့်เวทนาတွေလျှောက်ဖြင့်เวทนาခန္ဓာနဲ့နောက်တဘုံကြီးပြတ်มาပဲဘယ်တော့ခန္ဓာတွေပြမလဲမပြတ်ဘူးဆိုတာသိကြလားမပြတ်ဘူးဘာသာရှင်မချုပ်လို့ရှိရင်ဖြင့်เวทนาဘယ်တော့ချုပ်မှာအဲ့တော့တရားဓမ္မတို့ဒီဘဝကဖတ်သရှိနေလို့ရှိရင်ဖတ်သဖြစ်เสียเวทนาဆိုတော့ဟိုเวทนาခန္ဓာကြီးတွေပြတ်ပါမပြတ်ပါဘူးဆိုတော့သိကြဗလားဘာမေးဒါဖြင့် ဒဂါရမတို့ပတ္တရာဒိဋ္ဌိဥစ္စေတာဒိဋ္ဌိခွာကြလို့ပတ္တရာဒိဋ္ဌိနဲ့ဥစ္စေတာဒိဋ္ဌိခွာရတယ်မလားခွာဆိုတော့ပရိစ္ဆေသမုပ္ပါဒနားလည်းပြီးတာပုဂ္ဂိုလ်ကြတော့ဒီဒဂါရမတွေကြတော့ဘုန်းကြီးများကနားလည်းပြီးတာဒဂါရမတွေကြတော့အားရပါလေဖတ်တာဖြစ်ရင်ဝေဒနာပါဘူးအင်းဖတ်တာချုပ်ရင်ဝေဒနာပါဘူးတောင်းပြီဒါဖြင့်တခါဖတ်တာဖြစ်ပြန်ဒီဒဂါရမတွေ
တခါဘတ်ကချုပ်ပြန်ဘူး။ဩဒါဖြင့်ဒီလိုသာဖြစ်လိုက်ဒီလိုသာဖတ်တာဖြစ်ဝေဒနာဖြစ်ဖတ်တာချုပ်ဝေဒနာချုပ်ဒီလိုကြီးနေတော့ဩခန္ဓာကိုယ်ထဲမှာဖြင့်အကြောင်းဖြင့်အကျိုးဖြစ်နေမှာပဲ။အကြောင်းချုပ်ရင်လည်းအကျိုးချုပ်နေမှာပဲဆိုတာမသေးကြဘူးလား။အဲသေးကြတဲ့အခါကျတော့အကြောင်းဖြစ်အကျိုးဖြစ်တာကိုသိသဖြင့်တဲ့အကြောင်းဖြစ်လေအကျိုးဖြစ်နေမှာပဲဆိုတာသိသဖြင့်သိရင်ပြတ်တာပဲဆိုတာဥစေရာယူရှိသေးရှိပါဘူး။အကြောင်းဖြစ်လေအကျိုးဖြစ်ပါဘူး။ပြတ်တာများပါရဲ့။ဟဲ့မပြတ်ဘူးပဲတော့မှမပြတ်ဘူးအကြောင်းဖြစ်ရင်ဖြစ်နေတဲ့ကာလပါလုံးအကျိုးဖြစ်နေမှာပဲ။ဒီလိုသိကြဗေဒိတိပြန်သွားတယ်ဟုတ်တယ်ဟုတ်တယ်တခါအကြောင်းလေးကချုပ်သွားလို့ရှိရင်လည်းကျိုးကချုပ်တော့တာဘယ်တော့မှခိုင်နေနေတဲ့တရားမရှိပါဘူးဗျာတပည့်ကြခိုင်နေနေတဲ့တရားရှိသေးရဲ့မရှိပါဘူးဗျာအကြောင်းပြည့်ရင်အကျိုးပြည့်တာပဲဆိုတော့ခိုင်နေနေတဲ့တရားကမရှိပါဘူးမရှိရတော့လေဗာရိတိပြန်သွားတယ်သတ္တရာရိတိပြန်သွားအေးသတ္တရာရိတိပြန်သွားတယ်နော်ဒါကြောင့်တခါဓမ္မတွေရှင်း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 မှတ်လိုက်တာပေါ့ခင်ဗျားတို့ရှိတဲ့အခါအဖြစ်မြင်လို့ရှိရင်ဖြင့်အုတ်သေးရတဲ့ဒီပြန်ပါလေအပြည့်မြင်လို့ရှိရင်အဲဒီတုပ်ကိုရှင်ရနာကဟောတယ်ဒွဲ့နေသည့်တော်ဘောကိစ္စနာရောကောရေပေါ်နေအဋ္ဌိသင်္ဆာနတ္တိသင်္ဆာလောကသမှုရိယံဘောကိစ္စံယတ္တဝုဒံသမပညာပတ္တတောရာလောကေနတ္တိတသာနာဟောတိဒါတွေပါဠိတော်တွေဟောတယ်လောကနိယောရံဘောကိစ္စံယတ္တဝုဒံသမပညာရာလောကေအဋ္ဌိတသာနာဟောတိဆိုတာကကွာတဲ့လောကကြီးဖြစ်တာမြင်လို့ရှိရင်ဖြင့်တဲ့ဥစ္စေတာတွေမရှိပါဘူးလောကကြီးလောကဆိုရယုတ်လောကနန်လောကပေါ့ဗျာအဲ့ဒါကြီးပြတ်တာမြင်လို့ရှိရင်လေဖြစ်တာမြင်ဥစ္စေတာပြတ်တာမြင်သင်္သာရှိပါဒီဥစ္စာထပ်ပြန်ကလေးလေးပြောတယ်လို့လေခမည်းတော်ကအောင်းငိတ်မနေနဲ့ပါဠိတော်အမှန်ရေးကြည့်နေတယ်ဆိုတာကမှတ်ရမှာဒီအကြောင်းဖြစ်သည်တရားသည်ဘယ်နဲ့ဆုံးပြတ်ကြချာတတ်တန်တရားလုံးဖြစ်ရအကြောင်းဖြစ်သည်ဖြင့်ပြတ်လို့ဝေရပါဘုရားဟောတဲ့ဖြစ်ကြဘူးသေးတယ်အကြောင်းဖြစ်လို့ဖြစ်နေတာပဲသိကြသောအင်းကျွတ်တန်တရားကြီးစကားမသတ်နိုင်တာပေါ်ကြဘာတွေဖြစ်ဖြစ်နေတော့အကြောင်းတွေကဖြစ်ပြီးဒီကရတာတန်တရားကြီးစကားသတ်လို့ကမရဘဲဖြစ်အင်းတော့ကြဒုက္ခအဲဖြစ်တာလဲဒုက္ခပေါ်လာပြန်ပြီနောက်ဖြစ်တာလဲဒုက္ခပါဘယ်ဒီဘဝခန္ဓာကြီးကလည်းဒုက္ခသစ္စာဒုက္ခပါဘယ်ဒီဘဝခန္ဓာကြီးကလည်းခုခဏခန္ဓာကလည်းဒုက္ခသစ္စာနောက်ခဏခန္ဓာရောဒုက္ခပါဘယ်သူရိပေါ်တဲ့ခန္ဓာရောဒုက္ခပါဘောဒါဖြစ်တဲ့ဓမ္မတွေစဉ်းစားတာပေါ်အကြောင်းဖြစ်တွေ့အကျိုးတွေဖြစ်နေတဲ့ကာလပတ်လုံးကဒုက္ခသစ္စာဆက်ရကြည့်ဟာမယမနာလိပတ်နေတော့တယ်ဆိုတာဖြင့်ငင်းကြရမရှိအောင်မှန်နေမှန်ပါဗျာမှန်ဘူးလားမှန်ပါဗျာသဘောပါကြမှန်ပါဗျာဒါရင်ဒါဖြင့်ဒကာဓမ္မတို့အကြောင်းတရားများချုပ်သွားလို့ရှိရင်လက်ကျိုးတရားတွေဘယ်နဲ့နေပါချုပ်ပါဗျာဘယ်ဟာခိုင်တာများလားရှိသေးရှင်းပါဗျာရှင်းပြီလားဒါဖြင့်ဒကာဓမ္မတို့သစ္စာဥစေတိုင်းရှိသေးရှင်းပါဗျာစိတ်ဓာတ်လေးမြင်တော့ဘယ်ရည်ရည်ရှင်းလဲစိတ်ဓာတ်လေးမြင်တော့အဲ့ဒီလိုရှင်းပြီးတော့မှဒါကအော်ဖသဖြစ်ရဝေနာဆိုပြန်ဟောဖသဖြစ်လို့ဝေနာဖြစ်တယ်ဖသနိယောရဝေနာနိယောတော့သိလိုက်ပြန်မသိဘူးလားအပြက်လည်းမြင်လိုက်တယ်အပြက်လည်းဖသဖြစ်ရဝေနာကြောင့်ဝေနာလေးကဖြစ်ပြန်တာပဲအပြက်ကြီးအပြက်ကြပြန်လေဖသနိယောရအော်ဖသချုပ်လို့ဝေနာချုပ်တာလေးမြင်လိုက်ပြန်လေအော်ဒါပြန်ဒီလိုဖြစ်ပင်မှာပဲပြက်လို့ဖြစ်ပင်မှာဖြစ်တဲ့လို့ဖြစ်တာပဲပြက်တိုက်လို့အဲဖြစ်တယ်လို့ဖြစ်တာပဲပြတ်တယ်လို့ပြတ်တာပဲလို့သိပြီးခါကနေတော့ဖြစ်တယ်ပြတ်တယ်တရားပဲအကုသရာဘာမှမရှိဘူးဆိုတာပေါ်လာမဖြစ်မပြတ်တဲ့တရားကအကုရာရှိတော့မှာပဲမဖြစ်မပြတ်တဲ့တရားဆိုတော့ဘယ်သူလုံးလို့မှမဖြစ်တဲ့ဒိဗ္ဗာဘယ်သူပြည့်လို့မှမပြတ်နိုင်တဲ့ဒိဗ္ဗာအဲ့ဒီပဲဉာဏ်ရောက်ပါတယ်ဖြစ်ပြတ်မြင်မှမဖြစ်မပြတ်ကြဘူးသွားပြီးဒီခါလာဘလူလုံးလုံးမှမဖြစ်တာကြီးကိုတရားဓမ္မတွေဆန္ဒအားဖြင့်ရိုက်နှက်သက်သွားပါလေဆိုတာကသဘောကျအင်းဒါဖြင့်တရားဓမ္မတို့ဒိဋ္ဌိမခွာပဲနဲ့တရားဓမ္မတို့ဖြစ်ပြရှုနေရင်မိုင်ညာဘုံညာရပါမရပါဘူးဒါဖြင့်ဖြစ်ပြရှေ့ထားရပါလားတဲ့ဒိဋ္ဌိခွာရှေ့ထားရမှာဒိဋ္ဌိခွာရှေ့ထားရမှာ
ဒိဋ္ဌိခွာကြံတော့လည်းဘာနားလည်းမှကွာမှာတယ်အဲပြိဿမဟုတ်ဘာနားလည်းမှကွာမှာဆိုတော့မသိကြဘူးလားဒါကြောင့်ဓရမတို့ဘုရှင်သန္တာမှာသူ့ဝတ္ထုတော့ဆုံးမမဟုတ်ပါဘူးနိုင်သိနေလို့ဘယ်နဲ့ကြောင့်ရှင်သန္တာဟာဘုရားရှင်မှာသင်္ကန်းနေဖို့ဘုရားပရိနိဗ္ဗာန်စံတော်မဲ့ညာဘုံညာတစ်သိက္ခာမှာမရသေးတာဘာဖြစ်နေတယ်ဆိုတာယနေ့ပေါ်ပါပြီဖြစ်ပြမရှိဘူးမရှိဘဲနေလို့မရတာလားသို့မဟုတ်ဘာကြမ်းနေလို့လဲဒိဋ္ဌိဘယ်နဲ့ကြောင့်ကြမ်းရလဲအဲဒိဋ္ဌိကနားမလဲပဲနဲ့ဖြစ်ပြရှိနေလို့သူ့မှာဖြင့်ရှင်အနန္ဒရတာမတွေ့ရင်ကိုကျူးကြီးကျယ်နေတော့ဘောရတော့နိဗ္ဗာန်ဝင်ရမှာတောင်တရားဓမ္မတွေဆရာလုံးနေတယ်ဘောလားကဲဒါလည်းနတ်ပြည်မှာနိဗ္ဗာန်ဝင်တဲ့တရားပြောချက်သူ